မြားလုံးမင်္ဂလာပါရှင်နေစဉ်ထောက်လင့်တင်ဆက်ပေးနေတဲ့မိုးလေဝသခမန်းချက်တွေကိုထောက်လင့်တင်ဆက်ပေးပါရမရှင်ဧပြီလ22ရက်နေ့မနက်7:15မိနစ်ချိန်ကယ်ပါနာဝမ်ဂျိုရူကနေဖန်ရရှိထားတဲ့ပုံမှာတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းမှာတိမ်တင့်တင့်ဖြစ်ထွန်းနေပြီးတော့ကြံမင်္ဂလာပင်လယ်အော်မှာတော့တိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတိမ်ထူရက်နေပြီးတော့ကြံဒီသတွေမှာတော့တိမ်နှင်းငယ်ရာနေတိမ်တင့်တင့်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်ဆက်လက်ပြီးတော့ဧပြီလ23ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးပါမယ်ရှင်။မြမပင်လယ်ပြင်အချိန်ကြီးကတော့မြမကန်ရိုးရက်နဲ့ကန်လုံပင်လယ်ပြင်မှာလှိုင်းနှင်းငင်ရနဲ့လှိုင်းတင်တင်ရှိနိုင်ပါတယ်။ရခိုင်ကန်ရန်ရှောက်၊မြဝကျမောကန်ရန်ရှောက်၊မွန်ကန်ရန်ရှောက်၊နင်းလိုက်ကန်ရန်ရှောက်မှာလှိုင်းမြင့်ရ3ပေလောက်မြင့်တက်နိုင်ပြီးတော့ကန်လုံပင်လယ်ပြင်မှာလှိုင်းမြင့်ရ2ပေလောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။လေတိုက်ခန့်နိုင်မှုခမန်းချက်နေနေရတော့ရခိုင်ကန်ရိုးရက်မှာတနာယူ15မိုင်ရနဲ့18မိုင်အထိတိုက်ခန့်နေပါတယ်။မြို့ကကျမကန်ရိုးရက်မှာတော့တနာယူ8မိုင်ရနဲ့12မိုင်အထိတိုက်ခန့်နေပါတယ်။မွန်ကန်ရိုးရက်နဲ့နင်းလိုက်ကန်ရိုးရက်တွေမှာတော့တနာယူ8မိုင်ရနဲ့12မိုင်အထိတိုက်ခန့်နေတယ်လို့ခမန်းထားပါတယ်ရှင်။မိုးရွာသွားနိုင်မှုခမန်းချက်နေနေရတော့မြန်မာတဝန်းလုံးမှာမိုးရွာဖို့အလားအလာရှိနေပါတယ်။ကချင်ပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ရှမ်းပြည်နယ်နဲ့တွင်းလိုက်တန်းဒီတိုင်းမှာနေရာကျကျမိုးရွာသွားနိုင်ပါတယ်။ချင်းပြည်နယ်၊ကယားပြည်နယ်၊မန္တလေးတိုင်း၊ပဲခူးတိုင်း၊အေရရီတိုင်း၊ရန်ကုန်တိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်ဒီတိုင်းမှာတော့နေရာကွက်ကြားမိုးထစ်ကြုံရွာသွားနိုင်ပါတယ်။ကြံဒီတိုင်းမှာတော့တိမ်သင့်တင့်ဖြစ်ထွန်းနိုင်တယ်လို့ခမန်းထားပါတယ်ရှင်။ဧပြီလ23ရက်နေ့အတွက်ခင်းလွင်ယောင်ကြီးမြင့်တက်နိုင်မှုနေနေရတော့မြန်မာတိုင်းနိုင်ငံလုံးမှာမိုးရွာဖို့အလားအလာရှိလာပြီးတော့မိုးတိမ်တောင်တွေဖြစ်ပေါ်နေတဲ့အတွက်ခင်းလွင်ယောင်ကြီးညွန့်ကိတ်နေရအနှင်းငယ်ချော်နေနိုင်ပါတယ်။ဒါပေမဲ့လည်းမြန်မာနိုင်ငံတဝန်းလုံးမှာခင်းလွင်ယောင်ကြီးညွန့်ကိတ်နေရလွန်ကဲအဆင့်ဖြစ်တဲ့အညွန့်ကိတ်တံမိုး17နဲ့အထက်ကိုကျော်လွန်နေသေးတယ်လို့ခန့်မှန်းထားပါတယ်။ခင်းလွင်ယောင်ကြီးညွန့်ကိတ်နေရလွန်ကဲအဆင့်အောက်ကိုကျောင်းရောက်နိုင်ခြင်းမရှိသေးတဲ့အတွက်ပြည်သက်တွေအနေနဲ့ခင်းလွင်ယောင်ကြီးအမြင့်ဆုံးကျောင်းရောက်နိုင်တဲ့အချိန်ဖြစ်တဲ့မနက်7:00နာရီကနေညနေ3:00နာရီချိန်တွင်နေဘူးတဲ့ကိုသွားလာရတဲ့နိုင်တယ်လို့မပြုတ်လို့ဖို့လိုအပ်ပါတယ်။တကယ်လို့မသွားမဖြစ်သွားရပြီဆိုရင်လည်းအသားအီကိုနေအောင်တိုက်ရိုက်မထိစေဖို့အတွက်ထီးအောက်ထုတ်အင်ဂျင်လက်ရှိဘောင်းမီရှည်ကိုဝတ်ဆင်တင်ပါတယ်။ဒါ့အပြင်နေအောင်ကြီးကိုအကောက်ွယ်ပေးတဲ့ SPF 30နဲ့အထက်ပိုင်းဝင်တဲ့နေအောင်ကလိုရှင်တွေကိုအသုံးပြုပြီးမှအပြင်ထွက်တဲ့အပြင်နေကမျက်မှန်ကိုလည်းတက်ဆင်ပြီးသွားလာတဲ့လို့တိုက်တွန်းလိုက်ပါတယ်ရှင်။မြို့တော်ရည်ရဲ့မိုးလေဝသခမန်းချက်နေနေရတော့နေပြောင်းတဲ့ညတိုင်းမှာအမြင့်ဆုံးပူချိန်က41ဒီဂရီစင်တီဂရိတ်အနည်းဆုံးပူချိန်26ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။နေရာကွက်ကြားမိုးထစ်ကြုံရသွားနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်မြို့နယ်ညတိုင်းမှာအမြင့်ဆုံးပူချိန်40ဒီဂရီစင်တီဂရိတ်အနည်းဆုံးပူချိန်25ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။ရန်ကုန်မှာလည်းနေရာကွက်ကြားမိုးထစ်ကြုံရသွားနိုင်ပါတယ်။မန္တလေးမြို့နယ်ညတိုင်းမှာအမြင့်ဆုံးပူချိန်က39ဒီဂရီစင်တီဂရိတ်အနည်းဆုံးပူချိန်25ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။မန္တလေးမှာလည်းနေရာကွက်ကြားမိုးထစ်ကြုံရသွားနိုင်တယ်လို့ခန့်မှန်းထားပါရှင်။ဆက်လက်ပြီးတော့နေပြည်တော်ရန်ကုန်မန္တလေးမြို့ရဲ့တပတ်တွင်းမိုးလေဝသခန့်မှန်းချက်တွေကိုထောက်လင့်တင်ဆက်ပေးသွားမှာဖြစ်ပါရရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးသဘာဝဘေးရန်တွေကနေကင်းဝေးနိုင်ကြပါစေရှင်။